Welcome to M&E Hub Engineering Learning Center. ဒီအခုပါလဲငနာပလာဇာဖြစ်တဲ့အမှာရောက်လို့ရှိရင်ကြည့်လားဘေးဒီမှာလဲ glass ပြီးပဲအကုန်လုံးပေါ့နော်ဒါပေမဲ့ဒီလိုမျိုးသင်ခဲ့တာလေးညားလေးညားလေးကြားထားလို့ဟုတ်ဘူးနော်အဲ့ဒါပါလဲဆိုလို့ရှိရင်ဖားမဲ့ assess တော့ဘောနော်ဖားမဲ့အက်ဆက်စ်ပန်နယ်လို့ခေါ်တယ်အဲ့တော့ရောက်တော့ဆိုလို့ရှိရင်ဘေးဒီမှာတစ်ချက်ကြီးအထပ်တိုင်းမှာအဲ့ဒါလို့ရှိတယ်သူကသတ်မှတ်ထားတာပေါ့နော်ဥပမာမျက်နှာပြင်အေရီယာဘယ်လောက်ဆိုလို့ရှိရင်အဲ့အပေါက်တစ်ပေါက်ရှိရမှာအဲ့ဒါလိုမျိုးသတ်မှတ်ထားတာပေါ့ဘူးနော်ဒီအပေါက်တွေနေပြီးတော့ဖားမဲ့အက်ဆက်စ်ဒေါ်တွေနေပြီးတော့အဲ့တော့ကိုဘေးတွေရောက်တော့ဆိုလို့ရှိ